မင်းအောင်လိုက်ဥဆောင်တိအကျန့်ဖက်စစ်ဥချုပ်ရဲကိုတနိုင်ငါလုံးအတိုက်အတာဖြင့်လှဲနေလေအောင်မြင်းဆောင်မကြံတွန်းလန်တိုက်ဖြတ်ကြပါယုဒညညူကြီးဆွေရကအာနာသိန်းစစ်တပ်ကိုစတင်တိုက်ခိုက်ဖို့ဒီကနေ့စတင်မှာ9ရက်မနေ့ပိုင်းမှာကျင်းပပြီးတာနဲ့တပြိုင်နက်နေရာပေါင်းစုံကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာတပ်ပွဲဝင်မှုအစဉ်အင်းဖြစ်အောင်ပြင်ဆင်နေကြကြောင်းပြောပါတယ်အယူကြီးရဲ့ထုတ်ပြန်ချက်မှာစစ်ကောင်စီလက်အောက်ကနေရာဆောင်တက်တဲ့ပြည်သူ့စစ်တွေအနေနဲ့ပြည်သူနဲ့ပူးပေါင်းပြီးတိုက်ပွဲဝင်မှုစစ်ကောင်စီရန်တရမှာပါဝင်နေတဲ့စစ်သားရဲနဲ့ဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့လည်း PDF နဲ့ချက်ချင်းဆက်သွယ်ပူးပေါင်းကြဖို့လည်းပြောကြားထားပါတယ်UNG ရဲ့တိုက်ပွဲခေါ်ဆန်းကြေညာချက်ထုတ်ပြန်ပြီးချက်ချင်းမှာဒေသဆိုင်ရာပြည်သူ့ကာကွယ်ရေးအဖွဲ့တွေကတော့တိုက်ပွဲအတွက်အစဉ်အသစ်ဖြစ်အောင်ပြင်ဆင်နေကြတယ်လို့ပြောပါတယ်။ကလေးမျိုး PDF အဖွဲ့ကောင်းဆောင်တူကတော့ဒီကနေ့မနက်ပိုင်းတွင်ကလေးမျိုးမှာပောက်ကွဲတိုက်ခိုက်မှုတွေဖြစ်ပွားခဲ့တယ်လို့ကလေးတောင်ပိုင်းမှာလည်းစစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေကြောင်းပြောပါတယ်။ကျွန်တော်တို့ကတော့ဒီရန်ကုန်တူရနေဒီဒီခေါ်တာမခေါ်ရင်လည်းကျွန်တော်တို့ကလေးတောင်ပိုင်းမှာတိုက်ပွဲကြီးဖြစ်နေတယ်အခုလည်းတိုက်ပွဲဖြစ်နေကြအဲ့တော့ဒါကကျွန်တော်တို့အစဉ်ပြတ်မှရှိရဲဒါပေမဲ့ဒီကောင်ကလိုအပ်တာကတော့ဒီမိမကတော့အပြည့်စုံမှုတော့မရှိသေးဘူးဒါပေမဲ့ကျွန်တော်တို့တိုက်မယ်ဆိုတော့လုံးဝလူစီရောအပေါ်ရောအစဉ်ပြတ်ဖြစ်နေပြီအခုလည်းတိုက်မယ်ဆိုတော့တိုက်ကိုတိုက်နေပြီအခုကျွန်တော်ရဲ့တောင်းပန်တာကိုတိုက်ပွဲကြီးကြီးဆောင်နေပြီဒီနေ့မှမဟုတ်ဘူးအရင်နေ့ကအရင်နေ့ကတော့တိုက်ပွဲဖြစ်ခဲ့တာအခုဒီဒီလေးရပါတော့ရှင်ဘောစိတ်ကွန်တွိုင်းမှာတော့စကွန်စီဘက်ကထူးထူးခြားခြားလှုပ်ရှားတာမျိုးမရှိသေးပေမဲ့အဓိကလမ်းမတစ်ချက်ကဒရားတွေပေါ်မှာစစ်ဆေးတာမျိုးရှိကြောင်းပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့အနေနဲ့လဲတပ်ဖွဲ့ဝင်မှုစတင်ပြင်ဆင်နေကြောင်းစိတ်ခွန်ပြည်သူ့ကာကွယ်ရေးအဖွဲ့ကောင်းဆောင်တူကပြောပါတယ်။ဒါမဲ့ဟိုဒီမှာဟိုတင်းကြီးတင်းညွတ်တော့စရလာပါရဲ့ဒါမဲ့ကိုကျွန်တော်တို့ဒီဘက်ငယ်တွေမှာကျတော့မပြည့်စုံမှုတွေနဲ့ခင်ဗျာဒီမှာအလိုမျိုးနိုင်ကွယ်စားတော့ကတကယ်တိုက်မယ်ဟေးဆိုတကယ်ဒီနေ့ရှိရနေမဲတဆွဲထားနေရတဲ့လူကြီးနိုင်ကွယ်ပြင်ပူပြီးပြည့်စရာမရှိဘူးအလိုမျိုးအခက်အခဲတွေတော့ရှိရပါဗျာနော်အဲဒါမှမဟုတ်ဘလူးဘန်နေနေတိုက်ကြပါပါသိကြပါဘလူးဘန်နေနေဘလူးဘန်နေနေဒီကောင်တိုက်ကြပါပါဘုံပြင်းစင်နေပေါ့နော်အကုန်လုံးပေါ့နော်မိုင်းပိုင်းတနက်ပိုင်းအကုန်လုံးအဲညောက်ကားရတဲ့အကုန်လုံးကိုပြန်ပေါ် ready အနေသာဖြစ်ဖို့ပါညာခုကျွန်တော်တို့အဲလုပ်နေရပေါ့နော်တပ်ပွဲတွေမကြာခဏဖြစ်ပွားနေတဲ့ချင်းပြည်နယ်မင်းတပ်မျိုးအနီးမှာတော့စစ်ကောင်စီဟာအင်အားတွေထပ်မံဖြည့်တင်းတဲ့အရေးအယောင်တွေတွေ့ရကြောင်းမင်းတပ်ပြည်သူ့ကာကွယ်ရေးအဖွဲ့ကောင်းဆောင်တယောက်ကပြောပါတယ်ပြည်သူတွေမထိခိုက်ပဲမြို့ပြန်လဲသိမ့်ပိုက်ရေးဟာအဓိကကြီးမားချက်ဖြစ်ပြီးအနည်းဆုံးရန်သူကိုရှာဖွေတိုက်ခိုက်မယ်လို့ဆိုပါတယ်။ Okay အနည်းဆုံးရန်သူဆိုတာကတော့ဟိုကျွန်တော်တို့တည်သွားမယ်အနည်းဆုံးသဘောကဟိုပြည်ထောင်တခေါက်ကပဲမတာဘိတ်ကြည့်သူတို့ဒီဟိုစစ်ကြောင်းထိုးသည်စင်တာကြောင့်နောက်ဆုံးသွားတာဆိုတော့ဒီအပေါ်မှာကျွန်တော်တို့လည်းဟိုတချို့သူဟိုရှိတယ်လေကျင်းတို့မျိုးတော့ဟိုချထားတာရှိတယ်ပေါ့ဟိုကျွန်တော်တို့လည်းအနည်းဆုံးဖြစ်မဲ့ဟာလေးကြီးတော့ဆောက်ပါအာဟုတ်ကဲ့ဒီနေ့ရေလူတွေတောင်းတော့မရဘူးဟိုဇန်တုတည်းမျိုးလည်းကျွန်တော်တို့ဟိုပရင်းညာယူနေတာပဲရှိတယ်ဟိုဒီပေါ်ပါဟိုပရင်းကြည့်ကြမယ်ဆိုရပေါ်လည်းညာနေတယ်ကျွန်တော်တို့ကတော့ဟိုအနေနဲ့ဟိုစင်ပစ်ချင်းရေဒီချင်းတယ်အယူကြီးရဲ့ပြည်သူတော်လှန်ရေးစတင်ကျင်းပတဲ့နေ့မှာပဲတနင်္သာရီတိုင်းပူလောမြွနယ်နဲ့တရချောင်းမြွနယ်တွေမှာ KNUPDF ပူပေါင်းအဖွဲ့နဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့အချင်းပြည်နယ်နဲ့စကိုင်းတိုင်းအဆက်မှာ KIA နဲ့စစ်ကောင်စီကြားတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။စစ်ကောင်စီကိုလက်လွတ်တူးမီတပ်နဲ့တွေနဲ့ပြန်လည်ခုခံနေကြတဲ့စကိုင်းတိုင်းတပင်းနယ်ဘက်မှာတော့လက်နက်ခဲယမ်းအခက်အခဲကြောင့်တောက်ကြားစင်းနဲ့တိုက်ခိုက်မှုပြင်းစင်နေတယ်လို့ဆိုပါတယ်။အဲကျွန်တော်တို့တော့အင်ဒီယာခေါ်ရတော့ဟိုလည်းပါဝင်ရှင်ရောလာကြတော့ပြင်စမှုကတော့ဒါကြီးလုံးတော်သေးပြင်မလုပ်နိုင်တာပဲကျွန်တော်တို့ဆိုရင်ဟိုမိုက်ခရိုဒိုက်ခိုက်တာရေတော့ဘယ်ရှိရတော့လက်နက်ပိုင်းဆိုရင်လည်းဘယ်လောက်ကြီးလက်နက်လည်းမရှိကြောက်ကြနေမယ်ကျွန်တော်တို့ကြွားမယ်တိုင်းသားလက်နက်ကန်အဖွဲ့စည်းတွေအနေနဲ့မိမိကိုယ်ပိုင်နယ်မြေတွေကိုပြေဝထင်ရှားကြဖို့နဲ့စစ်အုပ်စုကိုညီမျိုးစုံနဲ့ချက်ချင်းတိုက်ခိုက်ဖို့အယုံကြီးကတိုက်တွန်းထားပြီးမကြမီချိန်တွင်းမှာပျောက်ကြားစစ်ကနေပြည်သူတွေပါဝင်တဲ့တမက်ရုံးကြစစ်ပွဲတစ်ခုဖြစ်ပြောင်းလဲသွားမယ်လို့လည်းအယုံကြီးကဝဲယုံကြီးဌာနတောင်းရှိသူတို့ကမြန်မာနောင်းကိုပြောကြားထားပါတယ်ခင်ဗျာ